လူတိုင်းရှုမှာဝိပဿနာအကြောင်းတရားဒေသနာတော့ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမိယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ချေလဲအင်္ဂါမိတ္တကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုဖြတ်တိထဝေငါးတဲ့အစုအလုံးခဲကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြုံကုတ်အာထုတော်ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမန်းခြင်းတို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းလူတိုင်းရှုပါဝိပဿနာဒီခေါင်းစည်းလေးနဲ့ပတ်သက်ပြီးတော့ဝိပဿနာတရားအထုတ်တယ်ဆိုတာပုဂ္ဂိုလ်တိုင်းအတွက်လူတိုင်းအတွက်အရေးပါတဲ့အလုပ်တစ်ခုဖြစ်နောက်ဆုံးမှာဝိပဿနာတရားအထုတ်ခြင်းဖြင့်မဖို့နိဗ္ဗာန်ရသည်ဖြစ်စေမရသည်ဖြစ်စေဝိပဿနာတရားအထုတ်နေလို့ရှိရင်လက်ရှိဘဝမှာစိတ်ဆင်းရဲစရာတွေနဲ့မကြုံရဘူးဒါအကျိုးတစ်ခုဒုတိယကတော့တတိနဲ့တမ္ပစဉ္ညာဆိုတဲ့တန်မိုးရှိတဲ့အရည်အချင်းတွေမိမိတဏ္ဍာမှာတိုးတက်ဖြစ်ပွားလာမှာဖြစ်တယ်လူတွေဟာတတိလက်လွတ်ဖြစ်နေကြတယ်တမ္ပစဉ္ညာလို့ဆိုတဲ့အစဉ်ဉဏ်ကင်းမဲ့ပြီးတော့နေကြတတိရှိဖို့နဲ့ဆင်ញင်တုံတရားရှိဖို့အတွက်အထောက်အကူပြုတာဝိပဿနာကျင့်စဉ်ပဲဖြစ်တယ်လို့ဒီအချက်နဲ့ပတ်သက်ပြီးတော့သုတ်တန်နှစ်ခုကိုပေါင်းစပ်ပြီးတော့ဟောကြားပေးမှဖြစ်လို့ဒီသုတ်တန်နှစ်ခုဟာသာယုတ္တနိကေမှာမှတ်တမ်းတင်ထားတဲ့သုတ်တန်နှစ်ခုအမည်နာမကတော့သီလဝန္တသုတ်နဲ့သုတ္တဝန္တသုတ်လို့ခေါ်တယ်သီလဝန္တဆိုတာကိုချင်းသီလရှိသူသုတ္တဝန္တဆိုတာတရားဓမ္မကြားနာခြင်းရှိသူတရားဓမ္မကိုနာယူသင်ကြားထားခြင်းရှိသူဆိုတဲ့အဓိပ္ပာယ်ဗျာအဲ့တော့ဒီစကားလုံးနှလုံးကိုကြည်ခြင်းအပြင်လည်းပဲဝိပဿနာတရားအထုတ်မယ်ဆိုတဲ့ပုဂ္ဂိုလ်ဟာ
nấy rồi nó cố chân thì là xì à mày lo đưa xuống cố chân thì là xì vô lù đấy tu đạo hoàn đạo cố lúc mình đâu ngán rồi đó tiền giá tha để bố cụ với phía Vipassana mà tiền giá về nè Vipassana thì à thâu lục Tam an đi áp chuyện tiền giá gì chơi yêu vi đó chơi giá ông tiền giá mày lo đưa xuống ra mẫu tiền giá mu xuống ra liền khu tiền lại ra lại khu tiền nào mày nóချက်ချင်းတင်ချက်ချင်းသိချက်ချင်းလုပ်လို့ရတာသင်ကြားမှုဆိုတာအချိန်အရှည်ကြီးကိုပြောတာမဟုတ်ဘူးသင်ရမယ်ဆိုရင်တချို့အချိန်ယူရတယ်လို့ထင်တယ်မဟုတ်ဘူးသမင်းဟင်းချက်တာတောင်မှဘာနဲ့ရောတာဘလောက်ကဘလူထည့်ရမယ်ဆိုသင်ကြားမှုတွေရှိချက်ချင်းသင်ချက်ချင်းလုပ်ကြည့်တာမျိုးလို့ဝိပဿနာတရားအထုတ်တယ်ဆိုတာလေဘာကိုဘယ်လိုရှုရမယ်ဆိုတာလေးကိုတော့သင်ရမှာဖြစ်တယ်ပေါ့အဲ့ဒါလောက်ကလေးပဲ9မိနစ်လောက်လေးသင်လိုက်ရင်လည်းပဲဒါသုတဝန္တလို့ခေါ်နိုင်တာပဲသင်လိုက်တာသင်လိုက်တဲ့လမ်းကြောင်းလေးအတိုင်းရှောင်လန်းမှုလိုတယ်အဲ့တော့လူတိုင်းဝိပဿနာတရားကိုကြည်ကြရုပ်ကိုအထုတ်ထိုက်တယ်အာလတ်သူရောမအာလတ်သူပါပစ္စည်းချမ်းသာသူရောပစ္စည်းမချမ်းသာသူပါလူဝါရလာပြီဆိုလို့ရှိရင်တော့ဝိပဿနာကျင့်စဉ်ကျင့်ခြင်းအားဖြင့်အနည်းဆုံးကျင့်နေတဲ့အချိန်မှာစိတ်ချမ်းသာမှုကိုယ်ချမ်းသာမှုကိုရရှိမှာဖြစ်တယ်တတိတံပဇင်ညာလို့ခေါ်တဲ့တတိရှိမှုmindfulness ရာမှာတတိရှိနေဖို့တမ္ပဇညလို့ဆိုတဲ့ဆင်ញင်တော်တရားရှိမှုအဲ့ဒီနှစ်ခုအတွက်ဝိပဿနာကျင့်စဉ်ကိုကျင့်နေခြင်းကများစွာအထောက်အကူဖြစ်တယ်လောကမြန်မာစကားရှိတယ်တတိလက်လွတ်ငှက်တောင်ချွတ်တတိလွတ်သွားလို့ရှိရင်ငှက်တောင်ကျွတ်ဆိုတာတောင်ကျွတ်သွားတဲ့ငှက်ဟာပြန်နိုင်တာမရှိတော့သလိုထို့တူပဲလူတွေမှာလည်းပဲတတိကင်းမဲ့သွားလို့ရှိရင်ကောင်းကျိုးချမ်းသာတွေကဆုံးရှုံးနစ်နာသွားတတ်တယ်ပေါ့တတိရှိမှဆင်ញင်တော်တရားဆိုတာလည်းရှိသည့်အတွက်ကြောင့်တတိတမ္ပဇင်ညဆိုတဲ့စကားလုံးနှလုံးကိုပေါင်းစပ်ပြီးတော့မြတ်စွာဘုရားသုံးထားတယ်တတိရှိမှစဉ်းစားနိုင်တယ်တတိမရှိရင်မစဉ်းစားနိုင်တတိရှိခြင်းနဲ့စဉ်းစားခြင်းဆိုတဲ့ဆင်ញင်တော်တရားရှိခြင်းဆိုတဲ့ဒီနှစ်ခုဟာတွဲဖက်ပြီးတော့ထားတာပဲဖြစ်တယ်လောကလူတွေဟာမေးလျော့နေကြတယ်ဘယ်လောက်ထိမေ့နေတော့ဆိုကိုသိမယ်ဆိုတာတောင်မေ့ထားတယ်လေလူတွေကမသိဘူးပဲထင်နေတာအဲ့တော့နောက်ဆုံးဆုံးသက်ကတော့လူတွေဟာသိဆုံးခြင်းမှာပဲအားလုံးဟာဆုံးသက်ပါအဲ့ဒီအဆုံးသက်ကလေးကိုလည်းမေ့နေကြတဲ့အတွက်ကြောင့်ဘာတွေဖြစ်တုံးဆိုကိုမတည်ဘူးထင်ပြီးတော့မဒဆိုတဲ့မာရင်မှုတွေဖြစ်လာမာနတွေတက်ကြွလာတယ်ရှုပနာမဒတဲ့ငယ်ရွယ်သူကြတော့လူပြိုမှုကိုတမိုးထားပြီးတော့လူပြိုမှုဆိုတဲ့အရာပေါ်မှာမန်ရစ်မန်တက်ကျမ်းမာနေတဲ့ပုဂ္ဂိုလ်လည်းအာရောကြမတငါမသိဘူးငါလှုပ်ချင်တာလုပ်နိုင်တယ်ကျမ်းမာတယ်တန်ဆွမ်းတယ်ဆိုတဲ့ပုံမန်ရစ်တယ်လို့ခေါ်တယ်မဒဆိုတာရစ်မှုချင်းဆိုတာပြောမယ်လို့ဆိုလို့ရှိရင်ရစ်မှုတယ်လို့ပြောတာတော်တော်လေးညတာပြောထားတဲ့စကားအမှန်တော့ရစ်မှုတယ်ဆိုတာရွတ်သွတ်ခြင်းပဲဖြစ်တယ်ပေါ့နော်ရွတ်သွတ်သွားတာအမှန်မသိတာရွတ်သွတ်နေတာဒီတက္ကနာလေးမှာတော့လူတွေကယူသွားတယ်လို့ခေါ်တယ်အမှန်မသိရနဲ့ယူသွတ်နေတာဖြစ်တယ်စီဝိတမရအသက်ရှင်နေသေးတဲ့ပုဂ္ဂိုလ်ကလည်းသိခြင်းကိုမသိဘူးလို့ပဲထင်နေတယ်အဲ့ဒီယူသွတ်မှု
man yimu tomyo, Tarimagavu, Mayimuria, Yara Shide, Pinyada in a Pinyama, Osashi in a Osama, Lapa Chomolushi in a Lapare, Lamansa, Alua, Mayimuria, Yahishide, Duloka. Eri Mayimuria, Kitakana, Yuto Dwajim Pietamo. Eri Yuto Dwamuri, Pyokin Chana Sevi, the Ditada Lare, Sinedo de Ashila. Go Bale Sura, Senior Senza Tatla. And was we go. Senior Senza Jemishibu. Tajamolo. Lurai Shuba, Vipatana Sura. Tidotan Nakuva Nevido. Swinny Mimian Check. Madante Tarapit. Pepuguri, Swinny Mimian Jelelo Swing. Shindari Bodra, Shema Kutikaro, Napaye, Swinny Mimian Check Hepit. Throye Damas, Takisa Wanga Neviro Topolare, Junior the Kui. Dimitinia Napasalama. Shindari Bodra or Madidu, Messija, Shinkotika Soraguro, Digimantica. Tule Mahatawaka the Babi. Tucha Tabia Dijan Shilu. Idere Verujan Chijuka at Bogudu, Padibana, Segunya along on a Bogudu who needed. That's of ya Chijunya Sata at Bogu. Tu where Shemaha Gutikar, Shindari Bodrana, Shema Gutikaro. The Yaraman Padebiro, through Swinwy Mimian Yara, Dom Yara. Swinwy Rishide, Mimian Rishide, Taribodra, Pishin Bede. A Mabe Mano, Shema Gudika, Miran needed Tavis Shi. Sitaribodra, Lukinia, she a Pogune, tweet and to a Megonim, told she. To told them Megonim. Madame Matasia County. Roddy, Tila won't have told it, Tuda won't have told. A niche of your life, Sulusi. Tu Megoni who Pitare, thought at the coup. When I soon each other also, Harandati Mu and Naga Yamaria Migra own teenager, Idi Petana, Doma, Sunuja. Mikadaya Sures alone will serve you be your Migra on Lukor. Todo Migra on Lukoyame Doria, Yasa City. Tamudu and Nameo, Iti Petana, Yoma Manepo. Mikada Osura, Sanctuary of your Pimeto. Yamananga Males, a guy down Euro, Manly down also, Pime Peter, Sanctuary. Toramashire Dresani Mapaya, Mataya, Sobiro, Pime Peter, Niari Mandamia, Mikadaya Lokor. Tanget Dresani, pick up Hansije, Tapsha Chimaloya look. Daddy Anavania, Maitotara Niari, Mandamia, Mikadaya. Tajamu Doyan Namea, Iti Patana. Bajo Iti Patanalo Coroso, Iti Sura. Tumyate, the Yaramari, Shatjang, Yashitore Pokuri. Iti Yamaro Yate Lupian. Iti Sura. The Yagu Shawe, Tishitore Pokumio. Loga Luria Shara, the Asharam, Hoku, Miazuraba, Wishani. Hello Share, Wishare, Share. Chow Share, Shui Share. Shani Jara. This is a river Shajara. Iti Shawedu Sura, Bahashara Rose, Teyarma Ushara. Logama Mandia Sura, Behalelu Share Pokuri, Iti. Eri Iti Sure Pokum Yadiha. Trusha will look Trishilare, Teyarmaribu. Shinnim Piatavu, Sintete, don't Opidi Dredja, Patana. Iti Patana. Korma Buddha had to Shaluyana.
တရားပဲမှာရှာတော့ဆိုဘုရားကရာမှာတရားဓမ္မကျင့်ကြံကြိုးကိုအထောက်ပြီးမှန်တရားကိုရရှိသွားအဲ့ဒီကနေပြီးတော့ဣတိပတ္တနာတော်ကိုတွားဂေါရမဗုဒ္ဓမတိုင်ခင်ကတည်းကဒီတော်ရဲ့နာမည်ကိုဣတိပတ္တနာလို့ခေါ်တယ်ရှင်းတော့ကဂေါရမမြတ်စွာဘုရားရဲ့အယခင်ကပွင့်ခဲ့တဲ့ဘုရားတော်ရှင်နေဟာကောင်းကင်နဲ့ကြွပြီးတော့အဲ့ဒီတောအုပ်မှာဆင်းသက်ပြီးတရားဥဟောလေးရှိကြတယ်။ဒါကြောင့်မို့အဲ့ဒီတုန်းကတည်းကဣတိပတ္တနာလို့ခေါ်လာကြတာဖြစ်တယ်ပေါ့။တရားရှာလို့တွေးလာတဲ့ပုဂ္ဂိုလ်မြတ်တွေဟာဆင်းသက်ကြွရောက်လာကြတယ်။ကောင်းကင်ကနေပြန်သွားပြီးတော့ဆင်းသက်ကြအောင်။ဂေါရမဗုဒ္ဓကဘာဖြစ်လို့ကောင်းကင်ကမကြွသလဲလို့ဆိုတဲ့အချင်းလမ်းခရီးမှာဥပကဆိုတဲ့အာစီဝကတက်ကရွန်ကြီးနဲ့စုံစည်းဖို့ရှိဒါကြောင့်မို့လို့တမင်အဲ့ဒီလမ်းကနေကုန်းချောင်းကြွတဲ့အခါကျတော့ဥပကဆိုတဲ့အသက်တော်တော်ကြီးနေတဲ့အာစီဝကတက်ကရွန်ကြီးအဝန်းမို့တဲ့ခဏခေတ်ဆိုရင်ချိန်ဖုံကြီးပေါ့သူနဲ့တွေ့စရာရှိလို့သူနဲ့တွေ့ကျင်လို့ဒီလမ်းသွားအဲ့တော့တွေ့ဆုံပြီးစကားတွေပါပြောသွားတာမြတ်စွာဘုရားသူ့အတွက်မဟုတ်ဘူးအဲ့ဒီဥပကကြီးအတွက်ပဲဥပကကြီးနဲ့တွေ့လိုက်သည့်အတွက်ကြောင့်ဘလို့ကျိုးရသွားတော့ဆိုဥပကကြီးဟာနောက်ဆုံးမှာမြတ်စွာဘုရားနောက်လိုက်လာပြီးတော့ဘုရားတရားနာလိုက်တဲ့အခါမှာအနာဂံအဆင့်ရောက်သွားတယ်အဲ့ဒီကနေပြီးအနာဂံဘဝနဲ့တည်ဆုံးပြီးတော့သုဒ္ဓဝတ္တဗြဟ္မဘုံကိုရောက်သွားတာရောက်ပြီးချင်းမကြာဝေယနာဖြစ်သွားတယ်အခုဥပကဆိုတာဒီသုဒ္ဓဝတ္တဗြဟ္မအဖြစ်နဲ့ဗြဟ္မဘုံမှာရှိတယ်ဘာမှမကြာသေးဘူးဗြဟ္မဖြစ်နေတယ်လို့ပြောတက်တန်းရှည်တဲ့ဗြဟ္မဖြစ်နေတယ်အရိပတရားဘုရားလည်းသူတွေ့အောင်မယ်နောက်ဘုရားတွေလည်းသူတွေ့နိုင်သေးတယ်မြန်မာလူမျိုးတွေကတော့ဥပကနဲ့မဆာဝါဆိုပြီးတော့ရှိစရာလုပ်ပြီးတော့ဇာကွက်တိလုပ်နေကြတကယ်ကတော့ဥပကဆိုတာလက်ဆောင်ရနဲ့တွေ့တော့ကတော့အာဇီဝကကြီးပဲဘုရားနဲ့တွေ့ပြီးတဲ့နောက်မှာဘုရားတရားနာလို့အကျွတ်တရားရပြီးအခုယဟန္တာကြီးဖြစ်နေပြီသုဒ္ဓဝါဒဗြဟ္မဘုံမှာသူရှိနေတယ်အဲ့ဒါကြောင့်မို့ဂေါရမဗုဒ္ဓကကောင်းကင်ခရီးကမကြွဘဲနဲ့ကုန်းချောင်းကြွကြီးမားသောအကျိုးတစ်ခုဖြစ်ပေါ်စေတယ်အခုရှင်သာရိပုတ္တရာနဲ့ရှင်မဂုတ္တိကတို့ဟာအဲ့ဒီဣတိပတ္တနာတောအုပ်မှာသတင်းသုံးနေကြတဲ့အခါရဟန်းတော်ရဲ့ထုံတန်းစင်လာရဆုံးမဖုံးမိပြီးတဲ့အခါဆုံးဆိုလဲတစ်ချိန်ပဲဖုံးမိကြတယ်ဆုံးကထွက်ပြီးတော့ရတဲ့ဆုံးလေးဖုံးမိပြီးတော့တပိတ်ပါဆေးကြောပြီးလွယ်ပြီးတောင်းအကြောင်းပြန်လာကြတာပဲကျောင်းမှာဖုံးမိတာမဟုတ်ဘဲနဲ့တရားတော်အဖြစ်ဆုံးခံတဲ့ရရွာမှာပဲဖုံးမိလိုက်ကြတယ်ဝေးတယ်ကိုဖုံးမိပြီးတော့တပိတ်လေးလွယ်ပြီးပြန်လာကြကျောင်းရောက်တဲ့အခါမှာနော်တေတပင်ရင်ဝါပဲအောက်ကိုရောက်သွားကြပြီးတော့ကိုသိတဲ့တရားလေးနှလုံးသွင်းပြီးတော့အပန်းဖြေနားနေကြညနေချမ်းရောက်ပြီဆိုလို့ရှိရင်တော့တပါးတဲ့နေရာကိညာကနေထအဲ့ဒါကိုပဋိသန္ဓာနလို့ခေါ်တယ်နေ့အခါမှာတပါးတဲ့နေကြတယ်တပါးတဲ့နေတယ်ဆိုတာတရားနှလုံးသွင်းပြီးတော့စိတ်ကိုအာယုန်နေတဲ့မထွေပြားစီပဲနဲ့ကိုရတဲ့တရားကိုနှလုံးသွင်းပြီးနေထိုင်ကြတယ်ညနေချမ်းရောက်တဲ့အခါကျတော့တရားဟောပြောဖို့ဆွေးနွေးဖို့ကိုနားနေတဲ့သစ်ပင်ရိပ်ကနေပြီးတော့ထွက်လာကြအဲ့ဒီနေ့မှလည်းပဲရှင်သာရိပုတ္တရာကသစ်ပင်အောက်မှာသတင်းသုံးနေတယ်ရှင်မဂုတ္တိကပဋိသန္ဓာနာလို့ခေါ်တယ်တပါးရီကိန်းအောင်ရာကနေထွက်လာပြီးတော့ရှင်သာရိပုတ္တရာရှိတဲ့သစ်ပင်ဘက်ကိုကြွလာပြီးအဲ့ဒီမှာဓမ္မတန်ကိစ္စပွဲစတယ်ပေါ့နော်အဲ့ဒီကနေစပြီးတော့မှတ်တမ်းတင်ထားတာမှတ်တမ်းတင်ထားတဲ့အခါမှာဘယ်ကစပြီးတော့သူကမေးခွန်းထုတ်တယ်လေလို့ဆို
တီလဝတ္တခောအာဟုသောတာရိပုတ္တဘိက္ခုနာကတမေဓမ္မာမနတိကတ္တပါသူမေးတဲ့မိခွန်းလေးကငါရှင်တာရိပုတ္တရာအာဟုသောဆိုတဲ့စကားလုံးကအဆွေတော်လို့ဆိုတဲ့အဓိပ္ပာယ်ရတယ်။ဒါကိုအင်္ဂလိပ်လိုပြန်တဲ့အခါ friend လို့ပြန် friend ဆွေတော်ရင်းနှီးနှီးတစ်ပါးနဲ့တစ်ပါးခေါ်ကြတာအာဟုသောတတုရတုနေရာဖြင့်ဘုရားလက်ထက်ကယဟန်တော်တွေဟာကြီးကြီးငယ်ငယ်အာဟုသောဆိုတဲ့စကားလုံးနဲ့သုံးတယ်။မြတ်စွာဘုရားပြိဋိဘံသံဃာနည်းကြတော့ဝါငယ်တဲ့ကိုယ်တော်ဝါကြီးတဲ့ကိုယ်တော်အာဟုသောလို့မသုံးရဘူးဗန္ဒီလို့သုံးရမယ်လို့ပြောင်းလဲသတ်မှတ်ထားပေးခဲ့တယ်။ဒါမို့ငယ်တဲ့ကိုယ်တော်ကဗန္ဒီလို့ပြောရကြီးတဲ့ကိုယ်တော်ကအာဟုသောလို့ခေါ်ရမယ်လို့အသုံးအနှုန်းကိုပြင်ပေးထားရတယ်မြတ်စွာဘုရား။အဲ့တော့ဘုရားလက်ထက်မှာရှိနေတုန်းကတော့အာဟုသောလို့ပဲခေါ်ကြတယ်ပြန်လှမ်း။အဲ့တော့အဆွေတော်သာရိပုတ္တရာကိုချင်းတီလပြည့်ဝတဲ့ယဟန်တော်တစ်ပါးဟာဘယ်တရားတွေကိုနှလုံးသွင်းသင့်ပါသလဲသူမေးခွန်းနော်ဆိုလိုတာကတော့ကိုချင်းတီလကတော့ရှိရမရှိလို့မရနောက်သုတ်တန်တစ်ခုကျတော့ဘယ်လိုမေးတုံဆိုတုဒ္ဒဝတ္တခောအာဟုသောသာရိပုတ္တဘိက္ခုနာကတမေဓမ္မာမနတိကတ္တပါအဆွေတော်သာရိပုတ္တရာမြတ်စွာဘုရားတရားတော်ကိုကြားနာမှတ်သားထားတဲ့ပုဂ္ဂိုလ်တူတယောက်ဟာယဟန်တော်တစ်ပါးဘယ်တရားကိုနှလုံးသွင်းရမှာလဲဘယ်တရားတွေဟာနှလုံးသွင်းတတ်တဲ့တရားလဲလို့ဒီမိကုံမေးဒီမိကုံကရှင်းရှင်းလေးပဲအဲ့တော့ရှင်သာရိပုတ္တရာဖြေတာတစ်ခုစီတစ်ခုစီ तू ကထပ်ဆင့်ပြီးမေးတာလူရင်းမိကုံကတော့အဲ့ဒီမိကုံပဲမေးလိုက်တဲ့အခါမှာရှင်သာရိပုတ္တရာကဖြေတယ်သီလဝတ္တခောအာဟုသောဘိက္ခုနာပိစုပါဒနက္ခန္တိအနိစ္စတောယောနိသောမနတိကတ္တပါဆိုပြီးတော့အဲ့မှာဝိပဿနာရှုဖို့ဖြေလိုက်တာအဲ့တော့တစ်ခုစီရှင်းပြရမယ်ဆိုရင်ရှင်သာရိပုတ္တရာဖြေတာဘယ်လိုတုံးဆိုသီလရှိတဲ့ပုဂ္ဂိုလ်သို့မဟုတ်သုဒ္ဓရှိတဲ့ပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်သုဒ္ဓရှိတဲ့ပုဂ္ဂိုလ်ဟာဥပါဒါနဲ့ခန္ဓာ၅ပါးကိုမှန်ကန်သောနည်းနဲ့ရှုမှတ်တဲ့တယ်ဒါဝိပဿနာရှုတယ်လို့ခေါ်တာပဲဥပါဒါနဲ့ခန္ဓာ၅ပါးကိုမှန်ကန်သောနည်းနဲ့နှလုံးသွင်းရှုမှတ်ထိုက်တယ်လို့သူဆိုအဲ့တော့မှန်ကန်သောနည်းနဲ့ရှုမှတ်တယ်ဆိုတာဘယ်လိုဟာတော့ဆိုရင်အနိစ္စတောမနတိကတ္တပါယောနိတောမနတိကတ္တမမြဲဘူးဆိုတဲ့အနေနဲ့ရှုရဒါပြင်ရှုရမယ့်တရားကဘာတော့ဆိုရင်ခန္ဓာ၅ပါးဥပါဒာနဲ့ခန္ဓာ၅ပါးဒီနေရာလေးမှာမှတ်သားဖို့ဝိပဿနာရှုတယ်ဆိုတာတမန်အဖြစ်ပြောကြတယ်ခန္ဓာကိုရှုခန္ဓာလို့ရှုတကယ်တော့ဝိပဿနာရှုရမယ်ခန္ဓာဆိုတာဥပါဒာနဲ့ခန္ဓာကိုဆိုလိုတယ်လို့ပဲမှတ်ခန္ဓာနဲ့ဥပါဒာနဲ့ခန္ဓာဘယ်လိုကွာလဲဒါကိုကွဲပြားမှတ်ဖို့လိုတယ်ခန္ဓာဆိုတာရေပုံရအဖြစ်တရားဓမ္မတွေအလုံးကိုခြုံပြောလိုက်တာအလုံးသိတဲ့တိုင်ရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတရားဓမ္မကိုခြုံပြောရင်ကိုယ်ခန္ဓာကိုတွေ့အောင်ကြည့်မျက်စိနာနာလျာကာယဆိုတာတွေနဲ့ဖွဲ့စည်းထားတာကရူပခန္ဓာပြောမယ်ဆိုလို့ရှိရင်ရုပ်တွေရုပ်28ပါးနဲ့ဖွဲ့စည်းထားတာရူပခန္ဓာအဲဒီရုပ်28ပါးဆိုတာဘာလို့မေးပဲဆိုလို့ရှိရင်ဟောမျက်စိနာနာလျာကာယမျက်စိကမြင်ရတဲ့အစင်းတို့နားကြားရတဲ့အသံတို့နှာခေါင်းကနမ်းရှူရတဲ့အနံ့ခန္ဓာကိုယ်နဲ့လျာနဲ့လဲရတဲ့အရာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့စိတ်နဲ့သိရတဲ့တိမ်မွေးတဲ့ရုပ်တွေဟောအဲ့ဒါပေါင်းလိုက်လို့ရှိရင်ရုပ်28ပါး
ကယ်တရားရှုတဲ့အခါကျတော့နိဗ္ဗာန်ယုတ်လို့ခေါ်တဲ့ယုတ်18မျိုးပေါ့အစစ်အမှန်ကိုရှုရင်18မျိုးနဲ့အဲ့ဒီကိုယ်တဏ္ဍမှာရှိနေတဲ့ကိုယ်ဉာဏ်နဲ့မှပေါ်လာတဲ့ခန္ဓာရူပခန္ဓာအဲ့ဒါကိုယ်တဏ္ဍမှာတွေ့အောင်ကြည့်မျက်စိနာနာလျှာကာယမျက်စိနဲ့ဆက်ဆက်နေတဲ့အစင်းနားနဲ့ဆက်ဆက်တဲ့အသံနှာခေါင်းနဲ့ဆက်ဆက်တဲ့အနတ်လျှာနဲ့ဆက်ဆက်နေတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့လို့ရတဲ့ရုပ်အဲ့ဒါပြင်တမန်အပြင်မသိနိုင်တဲ့ရုပ်အဲ့ဒီရုပ်တွေကိုမမြဲတဲ့အနေထားအပြင်ဝိပဿနာရှုရမယ်လို့ဒါရူပခန္ဓာအဲ့ဒီရူပခန္ဓာဆိုတာဟာတကယ်ကြည့်လိုက်မယ်ဆိုလို့ရှိရင်ရုပ်မှန်သမျှသည်ဥပါဒံဆွဲလန်းရဖြစ်တယ်ပေါ့ဥပါဒံရဲ့အာယုဖြစ်တယ်ရူပခန္ဓာဆိုတာခန္ဓာကိုတမန်အဖြစ်ပြောလိုက်တာရူပပါဒနဲ့ခန္ဓာလို့ဥပါဒနာဆိုတဲ့စကားလုံးနဲ့ထည့်သုံးလိုက်ပြီဆိုလို့ရှိရင်တော့သူကဆွဲလန်းအပ်တဲ့ခန္ဓာဘာနဲ့ဆွဲလန်းတာတော့ဆိုလူတွေကလေငါလို့ထင်တဲ့ဟာငါဟာလို့ထင်တယ်အဟံကာရဒိဋ္ဌိမမံကာရတဏှာဥပါဒာဆိုတာဒိဋ္ဌိနဲ့တဏှာနှစ်မျိုးကိုပဲခေါ်တာပဲလေအဟံကာရဒိဋ္ဌိငါလို့ထင်နေတဲ့ခန္ဓာငါဟာလို့မှတ်ယူထားတဲ့ခန္ဓာအဲ့ဒီခန္ဓာသည်ဥပါဒံရဲ့အာယုဖြစ်သောကြောင့်ဥပါဒณะခန္ဓာလို့ပြောတယ်ကမ္မထာရှုရမှာအဲ့ဒါကိုရှုရအဲ့ဒီတည်းမဲ့ကိုယ့်ရဲ့ဥပါဒံဟာဘယ်မှာပို့ပြီးတော့ပြင်းထန်တယ်လဲဆိုပြင်းထန်တဲ့ပုံမှာအာယုရှိကမ္မထာရှုဖို့လိုရတယ်လောကလူတွေဟာမျက်စိနာနာလျှာကာယပေါ်မှာတန်ဖိုးထားကြတယ်ဒါကြောင့်မို့အစ္ဆတိကယုတ်လို့ခေါ်တာလေမျက်စိနာနာလျှာကာယလောကမှာပိယယုတ်တတယုတ်လို့ဆိုပြီးတော့ချစ်ခင်လူတွေအနှစ်သက်ဆုံးအရာတွေကပိယယုတ်တတယုတ်ဆိုတာဘာတွေတုံးလို့ဆိုတဲ့အခါမှာမြတ်စွာဘုရားကအစ္ဆတိကယရဏ6ပါးကိုဟောတာရုပ်ထဲကသကုသောတာကနာစီဝါကာယစိတ်အနေနဲ့မနအဲ့ဒါတွေကိုပိယယုတ်တတယုတ်လို့ခေါ်တယ်လူတွေမျက်နှိုးတမိုးထားတဲ့ဆွဲမဲ့တဲ့အရာတွေပဲဖြစ်တယ်အဲ့ဒီလူတွေရဲ့မျက်နှိုးတဲ့အရာအဲ့ဒီပုံမှာဒိဋ္ဌိဆိုတဲ့အမြင်တဏှာရဲ့ဆွဲလန်းမှုအဲ့ဒီဒိဋ္ဌိရဲ့အမြင်မှားမှုတဏှာရဲ့ဆွဲလန်းမှုတွေအားကောင်းနေတဲ့ရုပ်တရားအပေါ်မှာဝိပဿနာရှုပါလို့သူတို့ဆိုလို့တယ်တခါဝေဒနာခန္ဓာနဲ့ဝေဒနုပါဒနဲ့ခန္ဓာဘာကွာလဲလို့ဆိုဝေဒနာဆိုတာစိတ်ရခံစားချက်ပြောတာစိတ်ခံစားချက်ဆိုတာပုထုဇဉ်ရဲ့စိတ်ခံစားချက်တွေအဲ့ဒါများသောအားဖြင့်ပုထုဇဉ်ရဲ့စိတ်ခံစားချက်မှန်သမျှဟာဥပါဒံရဲ့အာယုဖြစ်တယ်ပေါ့ဥပါဒံရဲ့အာယုမဖြစ်တဲ့ခံစားချက်ကလည်းရှိသေးတယ်အရိယသူတော်စင်တွေဖြစ်တဲ့ဖို့တို့နိဗ္ဗာန်ကိုအာရုံပြုတဲ့စိတ်တွေလောကုတ္တရာစိတ်တွေကြတော့ဥပါဒံကလက်လက်မမှီဘူးလောကုတ္တရာစိတ်ဆိုတာတရားဓမ္မကျင့်မှရနိုင်တာရလာလို့ရှိရင်လည်းအဲ့ဒီပုံမှာဒီဥပါဒံတွေကိုဆုံးလွတ်နိုင်မှရတာကိုဒိဋ္ဌိဆိုတာကိုဖယ်လိုက်နိုင်မှသောတပတ္တိမက်ဆိုတာရသောတပတ္တိမက်ကပဲဒိဋ္ဌိကိုဖယ်တာပဲအဲ့တော့လောကုတ္တရာတရားတွေဟာဥပါဒံရဲ့အာယုမဖြစ်ဘူးအဲ့ဒီဝေဒနာဟာလောကုတ္တရာနဲ့ရှင်တွဲလာတဲ့ဝေဒနာမျိုးကြတော့ဥပါဒံရဲ့အာယုမဟုတ်သည့်အတွက်ကြောင့်သူ့ကိုကမ္မထာရှုလို့မရဘူးအဲ့တော့သူမပါဘူးလောကီဝေဒနာတွေပဲလောကီဆိုတာလောကီစိတ်တွေနဲ့ရှင်တဲ့ဝေဒနာစိတ်ခံစားချက်တွေပေါ့ဇန်တွေအပါဝင်စိတ်ခံစားချက်တွေဟာဥပါဒံရဲ့အာယုဖြစ်တယ်ပေါ့ထို့တူပဲပညာကလည်းပဲလောကီနဲ့သက်ဆိုင်တဲ့စိတ်ထဲမှာအာယုနဲ့မှာမှတ်သားမှုတွေသင်္ခါရဆိုတဲ့စိတ်ဆော်မှုတွေဖန်တီးမှုတွေကြံတွေးမှုတွေဝိညာဏလို့ဆိုတဲ့သိမှုတွေအဲ့ဒါတွေကလောကုတ္တရာမပါလောကီတက်တက်ကိုဥပါဒณะခန္ဓာလို့ခေါ်တယ်လို့
အကျမ်းမြဲဒီလိုမှတ်ထားပြီဥပါ